pero no más nada, eso está mal, así de bueno. Chivo, chivo, te voy a decir, me chute más, te voy a echar la mitad, ¿ves? Por ejemplo, pide que hay un lecán y de yuivo, pide que hay un lecán y de yuivo, un gane de yuivo, ¿ves? แต่90ตันที่60ตันที่90ตันที่80ตันเนี่ยสู้กูอ่ะอุ้งน้องติมกาวน้องสุนน่ะย้ายขึ้นมาเยอะเลยมั้งป่ะครับดิอุ้งน้องติมกาวน่ะซ้ายไปมันมันไหนตุ๊ยฮาน้องเสียผิดเลยไอ้หนูเสียไม่ผิดอ่ะพอให้อยู่ยกเลยไม่ทีเนี่ยเนาะอควาซะดิชื่อล่ะเลยมั้ยชื่อน่ะมั้ยแต่ไอ้เฉยมากูอ่ะย้ายขึ้นเนี่ยตุ๊ยฮาเลยขึ้นเนี่ยสู้ไปมั้ยแหละกูอ่ะมันมูรีแล้วมากาวมันญาณแล้วมากาวซาแล้วไม่จำได้สิกูเนี่ยบางวันเตียวซาวเลยหลูดิ
ဲ့သူတော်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 ဆိုပြောပြီးသူကသူလေတပည့်တော်တပည့်တော်သူအုံတော်ကောင်းအောင်မို့သူမိရဟာကောင်းကောင်းပါကဲလေဒီကာကာရေအရင်တော့မလှပါဘူးကဲသိပ်ပူတာပဲသူ့ရွယ်နဲ့သူတင့်တော်ယုံမှာပဲလေသူ့ရွယ်နဲ့သူမှာဒီသားတွေကလည်းဒီအရွယ်မှာဆက်ဆံနေမျက်နှာမလုပ်ပေးဘူးဒေါက်တာဇက်ကလည်းဒီအရွယ်မှာကြက်တည်ရှိပြီးတော့တင့်တော်တင့်နဲ့ဖြစ်လာတာပဲသူတို့လုပ်ပေးတယ်ဘာလို့ဆိုတော့မို့ရတုတ်ဆောင်နေတုတ်ဆောင်တဲ့အခါမှာဒီမျက်နှာအပြောင်းနဲ့ယော့တင်းနေရှိတယ်။တိတ်တင်းသွားမှုအိုက်တင်လို့လို့မကောင်းတော့ဘူး။ဒေါက်တာဇက်ကအိုက်တင်တုပ်ဆောင်လို့ကောင်းအောင်ပါမျက်နှာအျော့တင်းလို့ရပါကောင်း။ဘာလို့အချို့ကအချို့ထိုင်းမှာသွားပြင်တယ်လို့တင်းတင်းကြီးဖြစ်နေအိုက်တင်လို့လို့မကောင်းတော့ဘူး။အဲ့ဒါမို့လို့မို့လို့ဖြစ်မခံဘူး။မမာတယ်။တော့မမာမြင့်အောင်။တအားမှာမကြောက်ဘူး။ဘာကြီးကြောက်တတ်တယ်။ဒီမှာလုံးရင်ဘယ်တော့မှထုံပြင်းပေး။အစိမ်းကြီးမချ။အခေါက်တိုင်းမို့နော်လုံးတယ်။ကောင်းတယ်မင်းအခေါက်တိုင်းဆိုမှပြည့်ပြည့်အခေါက်တိုင်းဆိုခဏခဏလာလုံနေတယ်ထင်နေဦးမယ်ပေးသက်က။ဟုတ်တယ်တကူ treatment တကူဆိုတာမကြီးရအဲ့လိုခြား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 ပြီးဝင်ရတယ်အဲ့တဘောနော်ဟုတ်ကဲ့တလို့ရမင်းနဲ့အတော့ဆက်ဆိုလို့ရှိရင်ကိုကတခါတလဘွဲကိုတတ်မှတ်ထင်တာပေါ့နော်မဟုတ်နှစ်လနေနေနေအဲ့အချိန်ဒီပေါ်မှာကိုရဲ့အိတ်တာစားတာနေပေါ်မူတည်တယ်ပေါ့ဖြစ်လို့ဖြောက်မယ်ဆိုလဲတခါတည်းတော့မလုပ်ရမှာအဲတခါလုံးမယ်ပြီးရင်ဟိုခြားမယ်ခြားပြီးတခါပြန်လိုက်မယ်အဲ့လိုဖြည်းဖြည်းဖြည်းချင်းသွားတာပေါ့အဲ့တဘောအဲ့တဘောခဏခဏလေးလာလုံနေတွေးနေဦးမယ်ဟုတ်လားမင်းသမီးတွေဆိုတော့လှဖို့တော့လူတယ်လေဟိုအသက်ဒီအသက်ရွယ်ရောက်လာပြီဆိုမှတော့မိုင်းတို့ကလိုအပ်လိုအပ်တဲ့ဟာတွေကအများကြီးရှိလာပြီငငယ်တုန်းကလို့လှကျင်တဲ့စိတ်တော့မဟုတ်ဘူးဒါပေမဲ့ပေါ့မလိုအပ်တာလေးတွေလည်းမြင်ရအောင်ပုံမကောင်းဝေဘူးလားဟဲ့အဲ့အဲ့တဘောပါပဲသူ့ရွေနဲ့တင်းတော့တင်းနဲ့ကြက်သေးတော့ရှိနေရမှာပေါ့နော်ဟုတ်ကဲ့ပါအခုဒီကြုံညူးလို့ကိုရှိပါတော့ပေါ့နော်ဒါပေါ့ကပြောဦးပါလေမိမဆိုတော့မွေးကလေးကနေသေးတဲ့ဒီလှနေရမယ်လို့ဟုတ်ဘူးလားမင်းသမီးတွေကပေါ်တော့လို့အသေးတယ်ဟုတ်ကဲ့ပါအမေဦးရောလာကိုရိုးရှိမှာကြီးလေဒါလေးကဘူးညာကြီးပေါ်လာတဲ့ဟာတွေတော့မအရွယ်ရတော့သူ့အမျိုးရန်ရွက်လာတယ်ယူရင်းလာတယ်တော့ရှိလာတာပေါ့နော်လို့ဆိုသားတွေကိုဒေါက်တာဆက်ကိုအားကိုးပြီးတော့ပဲကိုရီးကဒါလေးပြည့်တက်ကိုခင်းပြချင်တာတခုပါပဲကားရိုက်ပေါ့ရထုံးစံနဲ့ကားရိုက်တိပေါ့သိကျင်သေးရပလေယာပလေယာဒီကလာအဲကိုမင်းရတော့ကိုပြတီဦးရဲ့ဝန်င်းကိုသွားရိုက်ပြရတော့သူကရာဇယ်ပဲစရိုက်ရတာပေါ့နော်နည်းဖြတ်တော့ဝိစင်ကြောင်ညာရိုက်မှာကိုရီးယားကိုအရွယ်ကိုကိုအပြည့်တက်နေကိုအရွယ်နေတမ်းတခုရှိရအရေးကြီးတာအမှုပညာစွမ်းအကောင်းတွေကိုတော့အရေးကြီးအဲ့ဒါအရေးကြီးဆုံးပဲအဲ့ဒါဆိုပေးတဲ့ရင်နှောင်းသားလည်းမအများရှိနေမှာပဲလည်းမဆိုတော့ဘလူးတက်ခံထားလဲတာကိုဦးကြီးတီကျေးဇူးတင်တာပေါ့ပြီးတဲ့လက္ခဏာတွေလို့မာကြီးတို့ဒီနေ့ဒီချိန်ဒီကားရိုက်ခွင့်ရတယ်ဒါအင်မတန်ကျေးဇူးတင်ပါတော့။အဲကျေးဇူးတင်တဲ့ဆွေစကလုံးတွေပို့ပြီးတော့ပြောလို့ရတဲ့စကလုံးရှိရင်လည်းပြောချင်တယ်မပြောလည်းမပြောတတ်သေးဘူး။အဲတော့ဘာပဲဖြစ်ဖြစ်ပေးသက်တည်းမရှိဘဲနဲ့မိုင်းတို့အလုပ်လုပ်လို့မရဘူး။သူတို့အပင်းနေလို့မိုင်းတို့ထုလူသူတွေကငားချတာပေါ့နော်။အဲတော့အပြန်လန်ပေါ့။မိုင်းတို့ဘက်ကလည်းအဆိုင်ထိုးရတာတွေရှိတာပေါ့။နားလေဘူးလဲလူသေးတယ်လူမှုဆက်ဆံရေးအဖက်ဖက်ကပေါ့ပြည်ပြည်စုံရှိဖို့လိုပါလေ။အောင်မင်းနဲ့တူဆောင်အောင်တောက်ဖြစ်ဖို့ဆိုတော့ရုံချုံနဲ့လည်းမပြီးဘူး။ဟုတ်လား။အဲ့လိုမျိုးပေါ့။မိုင်းတို့ဒီသက်တည်းရည်ဒီနေနေလဲဆိုအမဆိုလဲအမမှာရည်ချင်းရှိလို့ပေါ့။သမီးတို့ကြွယ်လေးသမီးတို့ရေချင်းရှိလို့ပေါ့ကတော့ရဒီစစ်ညာရပြည်တဲ့တော့သူစကားလေးပေါ့နော်ပြည်တော့ပြောပြီးပြီလေကျေးဇူးတင်ပါတယ်လို့ကဲညာဆုံးပြိုင်နေတော့ကျေးဇူးတင်ပါတယ်